Hi အားလုံးပဲမင်္ဂလာပါခင်ဗျာခုညနေခင်းမှာကျွန်တော်တို့အတူသွားပြီးမာရီရှင်လုပ်မဲ့ဗီဒီယိုလေးကတော့ဆရာလူမြေကျော်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့မိုးကုမျိုးရဲ့အနောက်ပိုင်းကို 100% တင်ထားပြီဆိုတဲ့သတင်းကောင်းလေးရဲ့တခြားသတင်းတွေတင်ဆက်ထားတယ်ဆရာလူမြေကျော်သတင်းရဲ့နောက်မှာတကီဘကိုးဆရာတော့ပြက်ခက်ခံရမှုနဲ့ပတ်သက်ပြီးတော့เนาะစစ်ကောင်စီဖက်မှာဘယ်လောက်ထိအားနည်းနေပြီလဲဆိုတာကိုအချက်အလက်တွေနဲ့ပြောထားတယ်ဆရာကိုရှယ်လေးရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးခစ်တေးကတင်ထားတဲ့သတင်းလေးကိုကျွန်တော်တို့တစ်ချက်လောက်သွားပြီးမာရီရှင်လုပ်ကြည့်လောက်เนาะOrange Seaway စံနာရဲ့ Director ဂျပန်နိုင်ငံသားကိုစစ်ကောင်စီကဖမ်းဆီးလိုက်တဲ့အပေါ်ချက်ချင်းပြန်လွှတ်ပေးဖို့ဂျပန်အစိုးရနဲ့ဂျပန်တန်ယုံကတောင်းဆိုလိုက်ပြီးအဲဒီလိုဂျပန်နိုင်ငံသားစီးပွားရေးသမားကိုစစ်တပ်ကဖမ်းဆီးမှုကြောင့်မြန်မာနိုင်ငံကဂျပန်ရင်းနှီးမြှုပ်နှံမှုတွေအပေါ်အကြီးအကျယ်ရိုက်ခတ်နေပြီလို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကပြည်တွင်းမှာစံစည်းနှုန်းကြီးမြင့်အောင်ရောင်းချတဲ့ဆိုပြီး City Map Company Director စင်ဂေဟာ Orange နဲ့ One Stop Map ကတာဝန်ရှိတဲ့သူတွေပါဝင်စံကုန်တဲ့စံဇပ်ပိုင်ရှင်၁၂ဦးကိုဖမ်းဆီးအမှုဖွင့်ထားတယ်လို့ဇွန်လ30ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲထုတ်ပြန်ကြေညာထားတာပါအဲဒီလိုစစ်တပ်ကဖမ်းဆီးထားတဲ့အထက်မှာ Orange Zeeway Center ရဲ့ Director ဂျပန်နိုင်ငံသားပါပါဝင်နေတဲ့အတွက်စစ်ကောင်စီအနေနဲ့ဖမ်းဆီးထားတဲ့ဂျပန်နိုင်ငံသားကိုချက်ချင်းပြန်လွှတ်ပေးဖို့ဂျပန်ဆိုရနဲ့ဂျပန်တန်ယုံကတောင်းဆိုလိုက်ပါတယ်အဲဒီလိုတောင်းဆိုထားတဲ့အကြောင်းကိုလည်းမြန်မာနိုင်ငံမှာရှိတဲ့ဂျပန်တန်ယုံက NHK ဂျပန်သတင်းဌာနကိုပါပြောကြားထားပါသေးတယ်တစ်ဖက်မှာတော့အဲ့ဒီလိုဂျပန်နိုင်ငံသားစီးပွားရေးသမားကိုစစ်ကောင်စီကဖမ်းဆီးလိုက်တဲ့အတွက်လက်ရှိတီတဝါအပါဝင်ဂျပန်နိုင်ငံကနေမြန်မာနိုင်ငံမှာယင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းတွေအတွက်ချိန်ချောက်မှုတွေဖြစ်လာနေပြီဂျပန်တွေကတော့သူတို့နိုင်ငံသားကိုဈေးနှုန်းကြီးမြင့်လို့ဆိုပြီးမစီမဆိုင်ဖမ်းဆီးလိုက်တဲ့အပေါ်စိုးရိမ်မှုတွေရှိနေကြသလိုမြန်မာနိုင်ငံမှာလွတ်လပ်တဲ့ဈေးကွက်စီးပွားရေးစနစ်ပျက်စီးသွားပြီဆိုတာကိုဂျပန်တွေလည်းသိသွားကြပြီလို့ UMFCCI ရဲ့စီးပွားရေးလုပ်ငန်းရှင်တဦးကရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျာကဲနော်ဒါမျိုးကမြန်မာပြည်သားတွေပဲသူတို့ဖမ်းလို့ရမယ်နော်နိုင်ငံခြားသားတွေဖမ်းလို့မရအောင်ဈေးကြီးလို့ဖမ်းနေဆိုတာရှိမှမရှိဘူးနဲ့ဒီလိုဥပဒေကတစ်ဖက်မှာတော့အကျန်းဖက်စစ်ကောင်စီရဲ့ယာယီသမရမြင့်ဆွေဟာမျက်လုံးခွဲစိတ်မှုတွေလုပ်နေရတဲ့အပြင်နာတာရှေးအသေးယောဂါပါကုသနေရတယ်လို့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်အကျန်းဖက်စစ်ကောင်စီယာယီသမရမြင့်ဆွေဟာစီဂျိုယောဂါအခမ်းရှိတဲ့သူဖြစ်ပြီးမျက်လုံးခွဲစိတ်မှုကိုပါမကြသေးမီကမှလှုပ်ဆောင်ခဲ့ပြီးနောက်မှာပဲအခုနောက်ထပ်မျက်လုံးတစ်ဖက်ကိုလည်းခွဲစိတ်ကုသရအောင်မှဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်အဲဒီအကျန်းဖက်စစ်ကောင်စီရဲ့ယာယီသမရမြင့်ဆွေဟာနာတာရှေးအသေးယောဂါပါခံစားနေရပြီးဈေးဝကုသမှုတွေတောက်လျှောက်လုပ်နေရတယ်လို့အဲဒီလိုယောဂါတွေဒလဘွားခံစားနေရပြီမဲ့အသက်အန္တရာယ်ကတော့မသေးနိုင်သေးဘူးလို့လည်းစစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျ။ကဲနော်။သမရယာယီအကျန်းဖက်ယာယီသမရမြင့်ဆွေအတွက်နော်ဆူတောင်းစကားလေးပါခဲ့ကြပါအောင်နော်။ဟုတ်ကဲ့နောက်ထပ်သတင်းတစ်ခုချက်ပြပါတော့မန္တလေးမြို့ကအချက်ဖတ်စစ်ကောင်စီရဲ့အမှတ်910စစ်မြေပြင်အင်ဂျင်နီယာတပ်ရင်းရဲ့တက်ချက်တဦးဟာလက်နက်ခဲယမ်းတွေနဲ့အတူတော်လန်ရေးတပ်ဖွဲ့တွေစီမှာအလင်းဝင်ရောက်လာတဲ့အတွက်စုငွေ7,380ကျော်ချိမြင့်ပေးခဲ့တယ်လို့ရင်းမပင်ခိုင်တပ်ရင်း20ရုံးမှရာဇာ PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ္တကိုပြောပါတယ်။ဇွန်လ30ရက်နေ့ဖြစ်တဲ့မနေ့ကပဲမတရားမြို့နယ်30ပေးခြေရွာမှာတာဝန်ကျနေတဲ့မန္တလေးမြို့အမှတ်910စစ်မြေပြင်အင်ဂျင်နီယာတပ်ရင်းရဲ့တက်ချက်တဦးဟာတော်လိုင်းရေးတက်ဖွဲ့ထဲမှာရှိတဲ့ညီဖြစ်သူနဲ့ချိတ်ဆက်ပြီး MA1 အမျိုးစာတနက်တလက်ကြီးအတောင်200ကျော်ကိုယူလာပြီးတော့ရင်းမပင်ခဲအမှတ်20တရင်ရုံးမရစာတက်ဖွဲ့စီမှာအလင်းဝင်ရောက်လာတယ်ဆိုပါတယ်အဲ့ဒီလိုလက်နက်နဲ့အတူအလင်းဝင်လာတဲ့တက်ချက်တူကိုတော်လိုင်းရေးတက်ဖွဲ့ကကောင်းကောင်းမွန်မွန်ကြိုဆိုလက်ခံခဲ့ပြီးစုငွေ7,380ကျော်ကိုပါချိမြင့်ပေးခဲ့တယ်လို့သိရပါတယ်ခင်ဗျဒါနော်ပြောမယ်ဆိုတော်တော်လေးကိုလေတယ်လို့ပြောမှာနော်အကောင့်ထဲမှာလေတာပါနော်ဒါမျိုးကတကယ်တော့ပါနတ်ဖို့လိုတာပေါ့နော်။ဘာလို့လဲဆိုတော့အခုချိန်ဒီမန်းလေးကိုတိုက်ခိုက်တော့မယ်နော်။အဲ့ဒီကျန်အလကားအသက်ဆုံးရှုံးရအောင်မယ်နော်။အခုချိန်မှာလက်နဲ့နဲ့ဝင်လိုက်တော့ကျန်စုချင်းနဲ့30တောင်ရသေးတယ်ပေါ့နော်။တော်တော်ပါနတ်တဲ့လူပေါ့နော်။အဲ့လိုပါနတ်တဲ့လူတော်တော်များများပေါ်ထွက်လာပါစေလို့ဒီကနေ့စုတောင်းပေးလိုက်ပါရနော်။မိုးကအနောက်ဘက်လုံးဝရပြီ။အားပါပါနော်။လုံးဝရပြီ။တရားရာခိုင်လုံးရပြီ။အရှိပိုင်းကိုထိုးစစ်ဆင်ရဲ့ရှိပါလေ။နော်မောကုတ်ကပြည်သူလူထုတွေဟာအချမ်းနေရာကိုစစ်ဘေးရှောင်မှုဖက်စစ်တပ်ကခွင့်မပြုပဲဂိတ်ပိတ်ထားတယ်လို့သိရပါတယ်မောကုတ်မြို့ကများအနေနဲ့အထုတ်ခရီးဆက်ကြပါမောကုတ်မြို့ကိုတိမ့်ကိုတိမ့်မှာဖြစ်တဲ့အတွက်ပြည်သူလူထုကတတိတမန်ညမြေကတုတ်နဲ့တော်လိုင်းရစ်တက်တဲ့အတူလက်တွဲတိုက်ပွဲဝင်ကြဖို့ဒီနေရာ里တိုက်တွန်းတောင်းဆိုလို့ပြီးမရာထိုးစီကိုတော့ဖက်စစ်တပ်တောင်းခံနိုင်တော့တဲ့အခြေအနေကိုတွေ့ရပါတယ်မရာဟာဒီနေ့ဆိုရင်တရင်တပ်ဖွဲ့တွေကို
တရဆက်တိမ့်ပတ်နေပြီမရိယာတမျိုးလုံးကိုတိမ့်ပိုက်ဖို့တစ်ဆင်နေပါတယ်ဆောင်းနေပါတယ်နော်လာဥတ္တမကလေးတစ်ချိန်လုံးတစ်ချိန်လုံးဝင်လာမယ်ထိုးစစ်တဒံတောင်မှန်လင်းယုံတောင်မှန်ကဲ့သို့ဖြန့်ခွဲထိုးစစ်တဒံစစ်သူရင်ကစားတယ်လို့ပဲစစ်ပြူဟာသဘောရခွာချက်ခွာချက်ချက်ပြီးဘယ်နှဘက်လုံးကိုစစ်ဆိုင်တာတွေပုံစံရှင်းရှင်းပြောရင်စည်ရင်ပြမဲ့စီရင်ပြမှတ်တွေကိုတိတိကျကျသတ်မှတ်ပြီးစီရင်ပြမှတ်ရဲ့အဓိကတော့ချက်တွေကိုထိန်းချုပ်စုံမှုသိမ့်ပိုက်ထားနိုင်တဲ့အခြေအနေကြောင့်လက်ရှိမိုးမိတ်မိုးကုတ်အမတ်ရကြောင်ဝဲတီပေါ်တိန်နီတိန်နီရောရပြီလားတိန်နီနောက်ချိုစိတ်မပူဘဲနဲ့လုံးဝအောင်ဝေးရရှိနေဆိုတဲ့တရားရာဂိုင်လုံးသောယုံကြည်ချက်ကျွန်တော်မှရှိပါတယ်ဘာကြောင့်လဲဆိုတော့အကြောင်းရာတိုင်းကအကြောင်းမဲ့ဖြစ်လာတာမဟုတ်ပါဘူး။ပြုံးလေဒီတိုင်းပဲ။ပြုံးလေလာရှုံလမ်းပါကြီးကိုတော်ရင်တက်ပြီးလောကထိန်ချုပ်လိုက်ပြီးဖြစ်ပါတယ်။ဒီပြည်တော်စုလမ်းပါကြီးကိုထိန်ချုပ်နိုင်နိုင်တဲ့သူဟာဒီစစ်ပွဲရဲ့အတိုင်းကိုရရှိမှာဖြစ်ပါတယ်။ကဲပြည်တော်စုကောင်းနော်။လာရှုံပြုံးလေလာရှုံမူစေဒီလမ်းမတွေကိုကျွန်တော်တို့တော်လိုက်တက်တယ်။ကောင်းကောင်းထိန်ချုပ်ထားနိုင်ဒီပြည်တော်စုလမ်းမကြီးနောက်ချိုလာရှုံပြည်ဦးတွင်လမ်းမကြီးပိတ်ဆို့သွားပြီဆိုရင်တော့ဖက်စစ်တပ်လာရှုံမှာအငတ်ဘေးစိုက်ပါနော်ပြည်ဦးတွေမှာအငတ်ဘေးစိုက်ကြပါလေကဲနော်အလောက်ကြီးလက်ရှိမိုးကုတ်ရပါပြီအနောက်ပိုင်းကိုလုံးဝတရားရရင်လုံးရပါပြီကြောက်မဲမှာအပြင်းထန်ထိုးနေပါဒါမဲ့ဖက်စစ်တပ်ဘက်ကတော့တေကန်ကြီးတေပန်းပွင့်ပြီးတော့လက်နက်ကြီးတွေနဲ့ပြစ်ခတ်မှုရှိပါတယ်သူတို့ပြောတာပါလေဖြစ်အားဖြင့်လက်နက်ကြီးတွေနဲ့ပြစ်တော့အခုတော့မင်းတို့ဘာခံနိုင်သေးလဲအမှန်ကသူတို့သိတာလက်ရှိမျိုးပေါင်းမြောက်များစွာကိုစစ်ဆိုင်ပြီးတိမ့်ပိုက်ထိတ်ချုပ်နေတာတော့အောက်ကလည်းနေသေးတက်ကောင်ဝေးမှလှုပ်မယ်ဆိုတဲ့အချိုးမျိုးတွေပြဒီကောင်တွေသိတာတော့ချိမှန်ရက်ပဲကိုမဟုတ်ဘူးသိတာတာမီမှာရှိရမြေကြီးလေးမွေးကလေးကတော့သိပြီးမွေးလာပြီးရမယ်ကောင်းပြီပေါ့ဒါပေမဲ့ရှေရောတေဝရမှာလည်းသူပိဋကတ်နဲ့လူပြအဇာတတ်မှာလည်းသူပိဋကတ်နဲ့သူဆိုတဲ့အခါအဇာတတ်ကိုဘယင်မျိုးမှဒေဝရလိုဆရာမျိုးရှိတာကမဆန်းဘူးအဇာတတ်လိုအဲ့လိုတိုင်းပြောလို့ရှိရင်ပေါ့ဗျာအဇာတတ်ထိလောက်တော့အဆင့်မအဆင့်တန်းမရှိတဲ့မင်းရောက်လိုက်လို့ကောင်မျိုးမှလည်းတိတကူလို့ဆရာတော်မျိုးရှိနေတာမဆန်းဘူးအဇာတတ်မှာလည်းဒေဝရလိုဆရာမျိုးရှိတာပေါ့ဗျာဆိုဒီကလာမှာညီပြန့်ထိုးစစ်ဝင်ပါလိမ့်မယ်ညီပြန့်ထိုးစစ်နော်တရင်စနောက်လေးတစ်ခုကျွန်တော်ပြေးလိုက်ပါမယ်မရိယာကိုစစ်ဆိုင်လာတာအကြောင်းပဲမဟုတ်ပါဘူးပြုံးတွေကလူတွေမန္တလေးကိုစင်ပြေးပြီးတော့မန္တလေးမှာသွားရောက်ပုန်းခုမယ်မန္တလေးရဲ့တဆင့်တခြားနေရာတွေကိုထွက်ခါဖို့ပြင်ဆင်ထားကြပါညီပြန့်ထိုးစစ်စင်ပါလိမ့်အဲ့မန္တလေးနော်ထိုးစစ်ဟာလေရှာနှုံးပြည်နီးပါအောင်မြင်ပါလိမ့်မယ်ညီပြန့်ထိုးစစ်ဆိုတာတော့အနည်းဆုံးမန္တလေးဖြစ်လာမရယာလို့ထိုးရင်အဲ့တော့မန္တလေးလိုနေရာမျိုးကိုထိုးရင်ရနိုင်မယ်လို့လူမြတ်ကျော်မင်းကဘာလို့ပြောတာလဲအလဲပိုင်းတိုင်းစစ်ဌာနချုပ်ကြီးရှိနေတာဟုတ်ဟဲ့လားအဲ့ဒီအလဲပိုင်းတိုင်းစစ်ဌာနချုပ်ကအဝိုင်းလည်နေပါလူချင်းမင်းတို့ Facebook ကြည့်လို့ရယ်ကိုနေရှင်နေမိရေဒါတွေပျောက်အဝိုင်းတွေလည်နေပါတယ်ဘုတ်တွေချော်နေဟောဗျာခက်စကားနေအလဲပိုင်းတိုင်းတိုင်းမှုကိုလက်ရှိအချိန်ထိဘုတ်ချုပ်ကြီးခိုင်းနေအပေါင်းပါတယ်လက်ရှိတင်ကြီးဖန်စီထားပါတယ်မရိယာမြို့ကိုထိုးစစ်ဆင်နိုင်တဲ့အခြေအနေကြောင့်လည်းပါတယ်အင်ဂျင်မြိုက်လေးတဲ့စကန်နော်လေးတဲ့စကန်ကိုဘာကြောင့်တော်လိုင်းတက်တွေကထိုးနိုင်လေဆိုတဲ့အချက်နောက်တစ်ချက်ကဝင်းနေမိတာကိုဆရာတော်ဘုရားကြီးကိစ္စနောက်ဆုံးတစ်ချက်ကတော့တက်တွင်းပုံကံမှုတွေလုပ်ဖို့စီယုံရေးလုပ်ငန်းတွေလုပ်တယ်ဆိုပြီးတော့လပခတိုင်းမှုကိုရုပ်ကြည့်ခိုင်းကိုဒီအချိန်မှာဖန်စီစစ်ဆေးတဲ့အတွက်လပခတိုင်းမှုသစ္စာခံတဲ့တက်တွေမှန်သမျှလက်နဲ့ချဖို့အစဉ်သေးရှိပါလေဆိုတဲ့ကြောင်းကဲတရင်ကောင်းဗျာတရင်ကြောင်းအဲ့တော့တောင်းရင်တက်တရပြုံးလေးကိုဝင်မရယာကိုဝင်ပြုံးလေးမရယာတက်နဲ့တက်ထိုးစင်းလိုက်မန္တလေးကွိကနေပါပဲအလဲပိုင်းတိုင်းပြုတ်ကနေအလဲပိုင်းတိုင်းနဲ့ဟာအလဲပိုင်းတိုင်းဟာထိလိုက်တာနဲ့ဝိုးသူပြုတ်ကြမယ်တိုက်စစ်ထားတာကြောင့်တစ်ခုပြကျွန်တော်တုံးတက်ပါလေဘာကြောင့်လဲဆိုတော့နာမည်ထဲမှာရှိတဲ့နန်းတွင်းမှာရှိတဲ့အခြေအနေတွေကိုတချို့သိရတဲ့လူတွေလည်းသိပါမန္တလေးနန်းတွင်းထဲမှာအ
အကြောင်းအရာတွေမသိနန်းနန်းနဲ့မှာငိုပွက်စူပွက်တန်လေးမန္တလေးနန်းနန်းကမုတ်ဆိုးမတွေရဲ့အန်ကျိတ်တန်လေးအများကြီးကြားနေရအဲ့တော့လေရိုင်းတိုင်းတိုင်းဘုဒ္ဓကြီးကတစ္ဆာခံတဲ့တပ်များဟာတိုင်းတရင်ဝလာနဲ့လက်နဲ့ချအညခံပဲဆိုတဲ့အစီအစဉ်ရှိနေတယ်လို့သတင်းများထွက်ပေါ်တယ်ဒီလိုပဲဒီကနေ့မုံရွာမန္တလေးလမ်းပိုင်းမှာတိုက်ပွဲကြီးဖြစ်နေပါတယ်မုံရွာကတော့စလာပြီစကိုင်းကတော့ဒီအပိုင်းထနိုင်လိမ့်မယ်လို့ကျွန်တော်တို့ယူဆထားပါတယ်ကဲနော်စကိုင်းတိရောက်လာနော်ဆက်ထဲမှာလဲဒီနေရာမှာစကိုင်းတိုင်းလေးမှာရှိတယ်ကျွန်တော်တို့ညီကိုတို့များကျွန်တော်တိလောက်နာမည်တွေကိုပြောကြရင်တက်ရပြောပြောပြောပြရတမှုတွေဖြစ်တဲ့ဘုန်းတော်ဘုတ္တမီဘုတ္တကြီးဘုမိုက်ခေအများကြီးပဲနော်အများကြီးပဲတက်တယ်တက်တယ်အများကြီးအားကောင်းနေတက်တယ်အများကြီးရှိပါတယ်ကျန်တဲ့နေရာတွေမှာအဓိကပြဿနာတိတ်မရှိပါနဲ့ရင်းမှာပဲခရိုင်မှာတော့ပြဿနာတွေတော်တော်များများရှိနေတယ်လို့ကျွန်တော်တို့သိထားရအဲ့တော့ညီကိုတို့များခင်ဗျာဒီနေရာကနေဘုန်းတကာဘုတ္တကြီးကိုတက်ကြီးပေါ့နော်ဘုတ္တကြီးအဆရှိတယ်ဘုမိုက်ခဲအဆရှိတယ်တော်လိုင်းတက်မှုအပေါင်းတွေတကွတတိုင်းလုံးမှာရှိတယ်တော်လိုင်းရဲဘော်တွေထံကိုကျွန်တော်လူမြတ်ကျော်ကလေးလေးစားစားပန်ကြားပါရစေရန်ဖြစ်တာဒီမိုကရေစီအလိထားငင်းခုန်တာဒီမိုကရေစီအလိထားသို့တော့ဒီအချိန်မှာအတူတပေါင်းစုချီတပေါင်းစုဖွဲ့အကဘာတင်ကပြောပါနေစကိုင်းတိုင်းမုံရွာကနမခဆိုတဲ့တိုက်စစ်ဌာနတို့ကိုတိုက်ခိုက်သိမ့်ပိုက်ချင်းချမှုတွေစတင်လိုက်ပါတော့လို့ကျော်တင်ရကနေလေးစားတော့တတ်တွန်းလို့ပါတယ်ဒီတဲ့တဲ့ကိုစကိုင်းကကျွန်တော်ညီကိုရော်တွေထံရောက်အောင်ပို့ပေးပါကျွန်တော်ရက်တည်ခဲ့တဲ့ကျွန်တော်ရဲ့ရက်ကြီးရဲ့ယူညီချက်ကိုစကိုင်းတိုင်းကတတ်မှုတော်တော်များများသိပါကျွန်တော်ဟာအုပ်စုဖွဲ့ပြီးမတရားနာမည်ဖြတ်အုပ်စုဖွဲ့ပြီးအနိုင်ကျင့်တာကိုလုံးဝလက်ခံနိုင်ကောင်းမဟုတ်ပါဘူးဘယ်ဘက်ကမှလက်မခံဘူးဘုန်းကောင်ရဲ့ NUG ဖြစ်တဲ့ကိစ္စတွေမှာဆိုရင်ကျွန်တော်တို့ဒီတော်လိုင်းရဲဘော်တွေရောက်ဖြစ်တယ်ဘုန်းကောင်ဘက်ကရက်တီတာမဟုတ်ပါဘူးသို့တော့အနိုင်ကျင့်မှုကိုလက်မခံဘူးဆိုတာကျွန်တော်ထင်ထင်ရှားရှားပြတ်သားခဲ့အုပ်စုဖွဲ့အနိုင်ကျင့်ပြီးမီဒီယာအားကိုးနဲ့လှုပ်ရှင်နိုင်တို့ရတဲ့ခေတ်မဟုတ်เสียဘူးဆိုတဲ့ယူရချက်နဲ့ကျွန်တော်ဆောင်ရွက်ခဲ့တယ်ဆိုတာအားလုံးသိပါကျွန်တော်မှာဘတ်မရှိပါဘူးကျွန်တော်ကကျွန်တော်ရဲ့ဘတ်ဟာတော်လိုင်းကြီးပဲဖြစ်ပါကျွန်တော်ရဲ့တစ္ဆာခံမှုကတော်လိုင်းကြီးထပ်မှာလာဖြစ်ပါကျွန်တော်ရဲ့ယူချိုးစရာဟာပြည်သူလူထုပဲဖြစ်ပါဒီအချိန်ထိပါဇက်ကတော့ပြည်သူလူထုအတွက်ပြည်သူလူထုအတွက်ခေါင်းစဉ်တက်တော်လိုင်းကြီးခေါင်းစဉ်တက်ပြီးဒီအချိန်ထိအာသာဖြစ်နေတာတွေလှုပ်ချင်အောင်ဆောင်နေတာတွေရှိနေတော့မယ်လို့လည်းပြောပြရစီโอเคဒါတော့ဆရာလေးမျက်ကြော်ပြီးဖြစ်ပါတယ်เนาะအဲ့တော့သူပြောတဲ့တဲ့တွေကျွန်တော်ကောင်းတယ်เนาะစကိုင်းဘက်ကနေမန်လေးတိတောင်ရောက်တော့မယ်အခြေအနေမှာရှိရပါเนาะသူတို့စစ်စင်ရတော့အဲ့တော့စစ်ပြူဟာတော့သူတို့အကုန်လုံးတော့ပြောလို့မရပါเนาะအဲ့တော့ဘာပြောတဲ့ကောင်းနေတော့ကြားနေရပြီเนาะအဲ့တော့မိုးကိုနောက်ပိုင်းကိုတရားရခိုင်တို့ထိချုပ်ထားပြီဆိုတော့တော်တော်လေးကိုအမြင်မှုရရှိထားဖြစ်ပါတယ်เนาะဒါပြီးတော့ဒီပြူးလေးလမ်းမကြီးကိုလည်းသူတို့ထိချုပ်ထားတဲ့အတွက်ပါเนาะပြူးလေးလည်းမကြခင်မှာတော့ခြေတွေထုမဲ့အခြေအနေမှာရှိပါတယ်เนาะโอเคကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဒီကိုရှယ်လေးတင်ဆက်ထားတယ်ပေါ့နော်ဒီဘကိုးဆီရတော့ပြစ်ခတ်ခံရတော့ပတ်သက်ပြီးတော့စစ်တပ်ရဲ့အားနည်းချက်တွေကိုသူကတခုချင်းစီထုတ်ပေါ်ထားတွေ့ရပါတယ်နော်အဲ့တော့ဘယ်လိုမျိုးအချက်တွေဖြစ်မလဲဆိုတော့တွားပြီးမှ reaction လုပ်ကြည့်လာအောင်နော်စစ်တပ်ရဲ့အားနည်းချက်လက်ရှိမင်းအောင်လှိုင်ပေါ့လေကိုကျော်မှုကြီးမင်းအောင်လှိုင်ရဲ့အားနည်းချက်ကိုတွားတိလိုက်ရတဲ့စီမံကွက်ကဲညွန်ကြားမှုနဲ့အောက်ခြေမှာဖြစ်နေတဲ့အခြေအနေသူကသူ့မိသားစုတွေချမ်းသာမယ်သူ့ဆွေမျိုးတွေအားလုံးချမ်းသာမယ်ခမည်းဗမာပြည်ဆင်းရဲနေတယ်သူတို့ပိုင်ဆိုင်မှုကအမေရိကန်ဒေါ်လာ12.5 billion ရှိတော့ကြောက်စရာကြီးကျွန်တော်ပြောရင်တော့ချက်သိမ်းထားရဲ့မဟုတ်နော်ကျွန်တော်တို့အမေရိကန်နိုင်ငံသားတွေလေဒီဘယ်လိုပြောမလဲဗျာပစာ8ဒေကိုဒေါ်လာ100လောက်ပေါ့ဗျာဝင်လာရင်တော့မှခင်ဗျခွေးနဲ့ဆံပြုတ်တွေ့သလိုပဲခွေးနဲ့ဆံပြုတ်ပြောချင်တာဆရာကိုရှဲလို့သဘောကျတာเนาะသူစကလုံးနဲ့အရင်ကောင်းတယ်เนาะလူတယောက်လက်ဆောင်ပေးတာလူတယောက်ကကိုယ်အော်နာလုပ်ပြီးပေးတာတော့မှအရင်ပြော
12.5 billion chanda ni de mi da su ta khu ga au chou chin khan tha ya de di apwe de ma tu ro go khwe lu tlai san lu tha tha ra chin no that pyo me ai ni ya ga ma long chou bu tu ro pyo da le pan ne a la chin no shoot out a myo myo a chi la PDF လည်းအမြဲတမ်းသူတို့ ਨੇ ဖြစ်နေတဲ့နေရာသူတို့ကလည်း PDF ကိုပြန်ချနေတဲ့နေရာအဲ့ဒါဘိုးလူပွဲလုပ်နေတဲ့နေရာအဲ့ဒါလည်းကျွန်တော်လက်ခံတယ်ဘကုဆရာပြစ်ခတ်နေတယ်ပြောနော်အာကျွန်တော်မြန်မာမီဒီယာအကောင့်တွေကဘယ်ခွေးသကိုးတွေဘောမတွေလည်းမပြီးပြောနာအာကျွန်တော်ဆဲဆိုပြီးပြောနာဩဘလို့ပြောမလဲဆိုတော့လေနေကင်းကြောင်တောင်ကြီးပြစ်တာဗျာ PDF လို့သူတို့ကအလင်းခိုင်းတာကြီးရတော့ဒါတော့များသွားပြီကျွန်တော်ကဘယ်လိုစဉ်းစားလဲကျွန်တော်တရင်ရတာက12နိုင်30မှာရတာသူတို့ပြစ်လိုက်တယ်ဟာအဲ့ဒါကိုကျွန်တော်မိုးဟိန်းတို့အကြောင်းလေးပြောဒီကောင်နေကျွန်တော်တပည့်တွေပါကျွန်တော်စီမှာပညာသင်ခဲ့ကြတာပါမေးမြန်းခဲ့ကြတာပါကျွန်တော်အရေးခိုခဲ့ကြတာပါဒီကောင်နေအရေးတခါမှလည်းမခိုဘူးရေတစ်ခွက်မှလည်းမတောက်ဘူးဗျာကဲပွင့်လင်းပြောမယ်ဗျာကျွန်တော်ထိုင်းနိုင်ငံမှာဖမ်းထားတဲ့အချိန်တနေ့ကိုထောင်ဝင်းစား40လောက်လာတယ်ဗျာကဲထိုင်းနိုင်ငံနေတော့ဗမာပြည်သားမဟုတ်ဘူးထိုင်းနေလာပို့အဲ့ဒါကိုစားကြမျိုးကြတဲ့ကောင်တွေပါဗျာကဲကျွန်တော်ပြန်လင်းပြောပြဆိုတော့ကျွန်တော်အဲ့ဒီမှာဒီကောင်တွေထပ်ပြီးတော့ဖမ်းပြီးတော့သွေးထွက်တန်ရိုးလေးတွေကိုဆေးရုံကိုရောက်ပြီးတော့ကုနေတဲ့အချိန်မှာပေါ့ထပ်လိမ့်တာကိုမခံနိုင်တော့လို့ပြောပြတာအမှန်တော့ဘာလို့ဘေးပဝန်းကျင်ကြီးမြင်နေတယ်လေဟိုဆက်တလိုက်လည်းမဟုတ်ဘူးရှူတင်လုပ်နေတယ်ရိုက်ကူးနေတာလည်းမဟုတ်ဘေးပဝန်းကျင်ကမြင်ပြီးကျွန်တော်ကိုပြောလို့ကျွန်တော်ကအဲ့ဒါကိုရေးတင်တာမင်းတို့ပြစ်တာမင်းတို့ပြစ်တာပြရခြင်းအကြောင်းရင်းကိုထပ်ရှင်းမယ် the reason why not the reasons ဆိုတော့မမပြ ABCD လဲကောင်းအောင်မတက်ဘူးဗျာဒီမှာငလိန်ပြီးရောငပေါ်ပြီးရောဗျာကဲဆိုတော့အဲ့လိုပြောလိုက်ရင်လဲကျွန်တော်ကလीဟာဗမာပြည်ကိုနှိမ်ညာမဟုတ်ဘူးမနှိမ်ကြဘူးဥတ္တန်တော့တွင်းမှုချုပ်ဖြစ်လာတာကျောအဲ့တိုင်းပြောတာဒါမှမဟုတ်လူလိန်နေနဲ့တွေ့နေတာမဟုတ် language ကောင်းကောင်းမရကြဘူးဖြစ်ဆိုတော့မိုးခိန်းအောင်ကျွန်တော်စီမှာ language သင်ရတာဗျာအဲ့ဒါ NASA ကဟာမီဒီယာဆရာကြီးရုရှားပါခေါ်သွားတာဒါကျွန်တော်အမှန်တိုင်းပြောကျွန်တော်ပုတ်ကွေရမတိုင်းကျွန်တော်မိုးတီးတောင်ပြောတယ်မင်းမွေးလိုက်တဲ့ကောင်နေအားလုံးကလीခွေးဇက်ထုတ်ခင်းတဲ့ကောင်နေရွယ်မိုးတီးတာအဲ့ဒါကအမှန်လို့ဇက်ထုတ်ခင်းတဲ့ကောင်တကောင်မှမရှိဘူးကျွန်တော်ဒီတိုင်းပြောတာအဲ့ဒါကျွန်တော်ကန်းနေကြတာပြမိုးတီးဆုံးကျွန်တော်အဲ့တိုင်းပြောတယ်နော်မင်းမွေးတာခွေးဇက်ထုတ်ခင်းမဲ့ကောင်ကြီးပဲမွေးတာခွေးမျိုးတွေယူမယ်အစာကျွေးတာဒါကျွန်တော်ပြည့်ပြသာပြောတာသူနဲ့ကျွန်တော်နဲ့အဲ့ဒါအတူတူကြီးတာနော်ရှေ့စဉ်နောက်စဉ်အတူတူကြီးတာနော်ပခုံးဖက်ကြီးခဲ့ကြတာနော်ဒါကျွန်တော်အမှန်တိုင်းပြောနေအပြင်ကျွန်တော်သူပုံဆက်တော့မယ်မင်းအဲ့ဒါပြောသွားတယ်ကွာငါဒီလိုဖြစ်တယ်ပြောအောင်မယ်ကျွန်တော်အမှန်နေပြောနေတာမဟုတ်တာဟုတ်ကဲ့ဆိုလိုတာကဆရာကျွန်တော်အာဟုတ်ကဲ့ဆရာကိုဆိုလိုခြင်းနဲ့အပြင်ဆက်သွားမယ်ဟုတ်ကဲ့ဆုံးလို့ကျနဒီလိုကြီးဖြစ်ပြီးတော့မတရားဖုံးပြီလို့ကျွန်တော်ကပြောတာဖြစ်ရခြင်းအကြောင်းရာမြန်မာနိုင်ငံမှာ standard security မရှိတော့ဘူးဗျကဲဟုတ်ပါပြီသူတို့က PDF ကိုဒါမှမဟုတ်လေဖြည့်ရှင်းခြင်းလို့သူတို့ကဆောင်ရွက်နေတယ်ဆိုရင်သူတို့က standard security systematic မသွားနိုင်ဘူးဗျဘာလုပ်လဲဆိုတော့4ကားတို့ကြောက်တဲ့ကားတို့ပေါ်မှာတက်နေတယ်အဲ့ဒီကားအောက်တွေမှာချင်ရလို့နော်ဝင်နေပြီးတော့လာသမျှကားကိုဝီစီပုတ်ပြီးတားတာဘယ်ကရမ်းကျွန်တော်ပြောတာရှင်းရှင်းလေးအညာလေးပူတယ်လေးကားတကားဖွင့်မောင်းရင်ဆရာတော်ဖရာကြီးတည်ခံစားရမယ်လေလေးတိုက်နှုံနဲ့ကားသွားတာလေကားတကားပိတ်ပြီးအရာကွန်ဖွင့်ပြီးမောင်းတာလေဒါ driver ရဲ့ဒါနသူတေနာစာမင်းတော်နီဗျာက
ုသူလည်းပြူရရောက်တယ်ကိုချင်းစာတရားလည်းဖြစ်တယ်ဗျာသူတို့ကကြောက်တယ်ကားတွေဖောကားတွေမောင်းနေတော့တာနော်လုံကြုံရေးအတွက်ဤနေရာတွင်နှစ်ဖက်ပူးပေါင်းရန်နှစ်ဖက်လုံးတွင်တာဝန်ရှိ၍ရပ်ပေးပါရန်မေတ္တာရက်ခံပါစုဆိုတဲ့ဆိုင်းဘုတ်လည်းမတက်ရဲဘူးဤနေရာတွင်ရပ်ပါစစ်ဆေးခံရန်ပူးပေါင်းဆောင်ရွက်ပါလည်းမတက်ရဲဘူးအဲ့လိုတက်လိုက်ရင် PDF က drone နဲ့ဘုံလလာကျဲနေတော့သူတို့ကခွေးလိုလိုတခိုးလိုလိုကြွက်လိုလိုအဲ့လိုဖောကားတွေကြောက်တဲ့ကားတွေဘိန်းအောက်တွေအဲ့ဒီကားတွေပေါ်မှာတက်နေပြီးတော့ဝီစီမှုတ်တာဗျာဆိုတော့မောင်းလာတဲ့လူကဂိတ်လည်းမဟုတ်ဘူးလေဗျာဟိုတန်ဆူးကျို့တွေဈီးဆက်ချထားတဲ့နေရာလည်းမဟုတ်ဘူးလေဗျာစတော့ပါဆိုပြီးတော့စတော့ဆိုင်းလို့ခေါ်တယ်ပေါ့အိနီယာတွင်ရက်ရံဆိုတဲ့အမှတ်သားပြထားတာလည်းမဟုတ်ပဲနဲ့သူတို့အဲ့လိုလှုပ်လို့ driver ကအဲ့ဒီကောင်တွေလဲဝတ်ထားတာကလဲစစ်ဝတ်စစ်စားတွေမဟုတ်ဘူးရဲဝတ်ရဲစားတွေမဟုတ်ဘူး PDF ဘုံးလလာကျဲနေတော့သူတို့ကအရသာဥစားတွေနဲ့စနက်တွေကင်ပြီးစောက်နေတော့တစ်ဖက်ကမောင်းလာတဲ့သူကဟာဒါ PDF တွေဖြစ်မလားဆိုပြီးတော့ကြော်ဖြတ်တွက်ပြီးတော့ပြစ်ခံလိုက်ရတာဗျာပြစ်လိုက်ရင်လဲမာယွန်းတက်ခတ်မှုအခုလို့စနစ်တကျလိန်လေလှုပ်ကြံစရာတော့မလိုဘူးပေါ့ဗျာအခုမင်းအောင်လည်းအတိုင်းမှုကိုခေါ်ဆက်နေတယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုတာကအဲ့ဒါတွေအားလုံးကလေခမရောက်ကျွန်တော်ရှင်းရှင်းပြောမယ်တူးသွားတဲ့ဘိမ့်မုတ်ဒေအိုးဂျိုးခွာနေတာဗျာကဲရှင်းဟုတ်တယ်မလားဒေအိုးဂျိုးမတက်အောင်အရင်လောက်ရမှာလေ right ya ဆက်လက်ခံလားကျွန်တော်ပြောတာဟုတ်လက်ကမရဲဒါဒီအရန်တိတ်ညာလွန်းနေဗျာတိတ်ညာလွန်းနေ without the system that is for the disorder loop အကုန်လုံးကဘယုံဟုတ်ကဲ့ဒါတော့ဆရာကူရှေလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်ဟုတ်ကဲ့ဒီနေ့ကျွန်တော်တင်ဆက်ခဲ့ရတော့ဆရာလူမြတ်ကျော်ရဲ့ဆရာကူရှေလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်ဒါတော့ဒီသတင်းတွေကြည့်မှာစိတ်ချနေမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ခဏနေကြရင်လည်းနောက်ထပ်သတင်းတွေပေါ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်။